ဆရာမလေးကိုချက်နေရဲဆိုတာငါတိရပေါ့ဟုတ်တယ်ဟိုငါအခုလေဆရာမလေးကြောင့်စဉ်းစားနေတာဟိုငါတခါမှမင်းလေးကြောင့်လည်းပတ်သက်ပြီးအခုလိုခံစားချက်တွေမရှိဘူးဆိုတာလည်းသိပါရဲ့ဆရာဆရာမလေးကိုဒီမှာရဲ့ချက်နေ